ပရိသတ်များလုံးဝမင်္ဂလာပါရှင်။ဟောကိုချန်နယ်မှာပြန်လေးကြိုဆိုလိုက်ပါရစေ။ပရိသတ်များကိုယနေ့မှာတော့ထူးခြားစံကြေပြီးစီးပွားလက်လောက်ကနဲ့တူမြန်မာတနိုင်ငံလုံး BNA ကင်းရှင်အေဂျင်စီရဲ့မြတ်တာဖို့အမြတ်ပေးဝင်နေတဲ့သစ္စာကဆရာတော်ဖျားကြီးရဲ့ရုပ်သံဖိုင်ချုပ်ကိုမျှဝေပေးမှာဖြစ်ပါရစေ။ဒီကြောင့်ရရီကွန်တင်ဆက်ခင်မှာတော့နေ့စဉ်တိုင်းဒီရင်ဒီပါမှာတူတာရတာဆောင်းနေလို့နေတူပြေမဲတဲတဲ့ရင်မူကိုရိစကြောင်းတွေကိုဆန်ဆက်မပြေစုစည်းတင်ဆက်ပေးနေတယ်။ကျမတို့ရဲ့မြန်မာကုတ် channel လေးကိုမျက်ခြေပပြေဆောင်ကြည့်ခြင်းနဲ့ဆိုရင် subscribe ရေနီယံစာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်။မာဒနိုင်ငံလုံးအဲ့ဒီလေးအောင်ဒီတော့မကြမ်းရောမြို့ပါရောမြို့ပါနိုင်တဲ့ပြည်နယ်ဒီတီတော့ဒါကားပြရတော်ဘုရှိတော်အသမီးတပည်သာဝကအပေါင်းသူတော်ကောင်းတို့မှရင်ပြည်နယ်ဒေါနာတောင်ထိပ်ရင်ပြည်နယ်ဒေါနာတောင်ထိပ်ရင်ပြည်နယ်ဒေါနာတောင်ထိပ်ဒေါနာတောင်ထိပ်တောင်တန်းဘောမဣဒံအောင်စကြယနာယန္တရာယန္တရာကောင်းတော်မြတ်ကြီးဒီအတွင်မှာတောတောင်တီးတီးရိုးရွာတီးတီးဘုံလွန်လွန်ချုံဣဒာဓာတ်တွေရဝေပါကုန်ဤဓာတိဟုသောဣဒံဣဒံဣဒာတိဟုသောဣဇလာဣဒာတိဟုသောကိုအငွေဣဒာတိဟုသောလက်ထက်ရောင်ကြီးတွေဥပ္ပပြဏ္ဏဥကြံခြင်းတို့ရောက်ကြပါသည်ဗမာပြည်မှဒီဗမာနိုင်ငံတိုင်းနယ်ပြည်နယ်တည်တည်မှဒီခြေတော်အာရှဒုရယတိုင်းနိုင်ငံစင်ကာပူမလေးရှားအင်ဒိုနီးရှားအီယန်အမောရီးယားလာအိုလာအိုဒူနိုင်ဖိလစ်ပိုင်မြန်မာရှေ့ဒီမောတော်တော်နိုင်ငံလုံးဘုရားယုတ်ဘွားဘုရားယုတ်ဘွားဒီပြားတို့ဟာဒီပြားတို့ဟာသောတော်ရေကျမ်းစီမံတော်စီမံတော်တကယ်လူတန်းဘုသောကဘုသောကဩဒတ်ကိုအယယူ၍အာစီယံအာစီယံသတ္တနိုင်ငံလုံးစေမေယံအန္တရေတက်တဲ့ဘေးအဘွဲပေါင်းမသာရှာမှုဘေးမျိုးမျိုးသတ္တန္တရာကဘောကန္တရာကဘောကန္တရာကဘောဓိကန္တရာကသတိသုံးပါသောကလွား၍သာသီယံသက်တဏ္ဍာန်တွင်ရဟနာပုဂ္ဂိုလ်များပရိယတိပိပတ္တိဒီစီသင်္ဃာပေါင်းတို့၏မေတ္တာဓာတ်ကိုအယယူကောင်းသာသာသမဏေမောကြည့်နေလမ်းပြေသောရောင်းအောင်ကြောင်းသောရောင်းအောင်ကြောင်းသောသာသောကြီးပတိနေရည်ရှိသောငါတော်တို့ဤဣဒ္ဓတေကိုဣရယူကာအာစီယံသတ္တနံအတွင်းသတ္တနံအတွင်းဘုရားယောဂဒီဒီပြာသာသမိကသောဘုရားယောတော်ယူတော်ယွာတော်ဘေတော်တို့ဟာသောကြောင့်သောကြောင့်ကုန်သောသောကြောင့်ပေါင်းသူတော်ကောင်းတို့ဤမေတ္တာဆွမ်းမကဘုရားကြောင့်အာစီယံသတ္တနိုင်ငံတွင်ဘုရားတော်ပြားဤများဘောဇာတိသည်ဘုရားတိသည်ရောကြမိမဘုဂုတ္တဝါမေသမ ्या နန္ဒာတို့သည်ဧတညပါသည်ဆရာကြပါသည်သဗ္ဗေယံအန္တရေသေတ္တေဘဂဝေကောင်းမသာရှာမှုအေမြုံမြို့အတန္တရကဒောကန္တရကဒောကန္တရကဒောဘိကန္တရကတတိသုံးပါတတိသုံးပါဒောကလောရွေဒောကလောရွေဒီပေါင်းရန်သွေဒီပေါင်းရန်သွေအန္တရဥသမ ्या အင်းစင်ပါ၍အင်းစင်ပါ၍အေ
เอจันจินโตยอกจะบาติยอกจะบาติอาติยันเสตตะนังงานโลเอ็มดีเอ็มกะเอ็มดีเอ็มกะเอจีญาฤเอจันตายาเอจาบาติอาติยันมาติอาชาเตอาชาเตตะบะนังงานตังโกริยะนังงานตังโกริยะนังงานตังโกริยะนังงานโหหังกองมะกาอุดิตะ วันดีดาวันดีดาอุตตายุวะวันดีดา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 วันดี
Pogo Blarwa Menya, and Aru di Ejanya Badi, Sayaja Badi, E and Re, Lene B, Hamwe Kama, Sashamu, Em Yumyo, In and Raka, Rok and Raka, Tobi and Raka, Saji Doma, Koga Luayi, Ebang Yandre, and the Udemia. Kinzin Bayu, Ijan Jindo, Yoja Badi, Asha Taimadi, Arakaba, Kori Arabia, Koran Dida, Ijan Ida, Kinzin Baratan, Kinzin Baratan, Kada UAE, Kada UAE, Kada UAE, Kamudan Dida, Pakistan. Udanida, Tiri Lingarida, Ibodida, Buddha Yoga, Buddha Kayama, Tiri Yamya, Taringa Sau, Yudo Yado, Hero Bong, Buddha Kaya, Ida Dima, Temui Shikwa, Adimya, Maha Dida, Nibiti, Ajade Madi, Audi Riade, Nesli Mio, Romu, Banyo, Meduria Mio, Audilia, Rangalo, Railo, Indi Yamga, Semi Pibua, and Emia, Nelly Vidi, Nelly Mi, Emma Kama, Yajamu. Emu Muma, Chola Lumia, Amuri, Yadam Yuri, Yadi Udo, Bumwe, Yadi Udo, Yidala, Yadi Yamji, Ejanga, Ejanjendo, Yaja Badi, Yamuri,
America, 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 America,
ဒီနေ့တင်ဆက်ပေးခဲ့တဲ့ကြောင်းရင်းလေးကိုပြီးဆုံးတည်တည်ချင်းပြီးနားဆင်ကြည့်ရှုပေးခဲ့ကြရယ်ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနောက်ဆက်လိုက်ပြန်စီလာရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ဝေကောင်းတဲ့ဘဝတွေကိုအမြဲဆုံးပန်းဆိုင်နိုင်ကြပါစေရှင်